အာဏာသိမ်းစစ်တပ်ဦးဆောင်ကျင်းပမဲ့ရွေးကောက်ပွဲမှာတိုင်းဒေသနဲ့ကင်ဒေသတွေအတွင်းကျင်းပနိုင်ရေးစစ်ကောင်စီအပါအဝင်ပြည်ရထိုး EAO တွေနဲ့နိုင်ငံပါတီများအစုအဖွဲ့တို့ဆွေးနွေးခဲ့ကြပါသည်စစ်တပ်ထိန်းချုပ်ထားတဲ့နိုင်ငံပိုင်သတင်းစာတွေနဲ့ရုပ်သံသတင်းတွေရဲ့ဖော်ပြချက်အရစစ်ကောင်စီရဲ့ငြိမ်းချမ်းရေးညှိနှိုင်းရေးကော်မတီအပြည့်ရထိုး EAO တွေနဲ့ပါတီအစုအဖွဲ့ရဲ့အလို့အဖွဲ့တို့ဩဂုတ်23ရက်နေ့မှာတွေ့ဆုံခဲ့ကြတာပါ2025ခုနှစ်မှာရွေးကောက်ပွဲကျင်းပမယ်လို့စစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမေအောင်လင်ကစွန်25ရက်နေ့မှာထုတ်ပြောပြီးနောက်ပိုင်းအခုလိုစစ်ကောင်စီနဲ့မိဖက်အဖွဲ့တွေရဲ့တုံ့ပြန်ဆိုင်ဆွေးနွေးမှုပထမဆုံးဖြစ်လာပါသည်တွေ့ဆုံမှုမှာရွေးကောက်ပွဲနဲ့လက်ရှိဖြစ်ပေါ်နေတဲ့လုံခြုံရေးကိစ္စရပ်တွေအပေါ်ရွေးကောက်ပွဲအောင်မြင်စွာကျင်းပနိုင်ရေးနိုင်ငံတည်ငြိမ်အေးချမ်းရေးကိုဦးစားပေးစေလိုတဲ့အခြေအနေတွေဆွေးနွေးခဲ့တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ပါသည်အတိုက်ခံဖွဲ့စည်းဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ဝန်ကြီးချုပ်ရုံပြောခွင့်ရဦးနေဖုံးလက်ကစစ်တပ်နဲ့ဘလို့မှငင်းကြမ်းရေးရရှိမှာမဟုတ်ဘူးဆိုတာဘဝတွေအသက်တွေကိုရင်းပြီးနားလည်ခဲ့ကြပြီလို့တန်လွင်တိုင်းကိုပြောပါတယ်။ဒီအကြမ်းဖက်စစ်တပ်နဲ့တော့ဘလို့မှငင်းကြမ်းတဲ့အခြေအနေရောက်ရှိမှာရရှိမှာမဟုတ်ဘူးဆိုတာကိုကျွန်တော်တို့ဘဝတွေအသက်တွေเนาะကျွန်တော်တို့နှစ်ပေါင်းများစွာရင်းပြီးပေးဆက်ပြီးတော့ဒါကိုပိုင်ပိုင်နိုင်နိုင်နားလည်ခဲ့ကြပြီဖြစ်ပါတယ်เนาะအဲ့တို့ကြောင့်မလို့ကျွန်တော်တို့ဟာငင်းကြမ်းရေးအတွက်တိုက်ပွဲဆိုပြီးတော့ဒါဆင်နွှဲနေရတာဖြစ်ပါတယ်။အဲ့တော့အခုချိန်ကျမှကျွန်တော်တို့ကမှုရှုတို့နဲ့ကျမ်းပတ်စစ်တပ်စစ်ရှုံးရင်ရောက်မှငင်းငိုင်းငင်းငိုင်းဆိုပြီးထအော်ပြီးတော့အခြားသောလိုင်းတွေကိုတင်လာတာတော့တော်လိုင်းအင်အားစုတွေဘက်ကလုံးဝလက်ခံနိုင်ကြအကြောင်းမရှိပါဘူးစစ်အုပ်စုထိန်းချုပ်ထားတဲ့နယ်မြေကလည်း28ရာခိုင်နှုန်းပဲရှိတော့တဲ့အတွက်တရားဝင်မှုနဲ့လုံနိုင်စွမ်းမရှိတဲ့ရွေးကောက်ပွဲကိုထွက်ပေါက်အဖြစ်သဘောထားနေတာဟာစင်ကြုံတရားကင်းမဲ့နေတယ်လို့ဦးနေဖုံးလက်ကဝေဖန်ပါတယ်စစ်ကောင်စီကတော့တိုင်းဒေသနဲ့ကိုင်းဒေသတွေအတွင်ရွေးကောက်ပွဲကျင်းပရာမှာလိုအပ်တဲ့ပူးပေါင်းမှုတွေလှုံ့ဆော်ပေးနိုင်မယ့်အခြေအနေတွေနဲ့ပတ်သက်ပြီးသုံးဖွင့်ဆိုင်တွဲဆော်မှုကနေဆွေးနွေးခဲ့ကြတယ်လို့ဆိုပါတယ်။ဒါဟာအပြစ်ခတ်ရက်စဲရေး NCA စာချုပ်မှာလက်မှတ်ရေးထိုးထားပြီးလက်ရှိအချိန်ထိစစ်ကောင်စီနဲ့တွဲဆော်ဆွေးနွေးနေကြတဲ့ EAO တွေရဲ့ထိချုပ်ဒေသတွေမှာလည်းရွေးကောက်ပွဲကျင်းပနိုင်ခြေရှိတယ်လို့တန်လွင်တိုင်းကနားလည်ရပါတယ်။ဝါရီနိုင်ငံရေးသမားဦးဖေတန်းကတော့မြန်မာနိုင်ငံရဲ့အဖြစ်ဟာရွေးကောက်ပွဲမဟုတ်တယ်လို့ပကတိအခြေအနေအရတည်ငြိမ်မှုမရှိတဲ့ကာလမျိုးမှာလွတ်လပ်မျှတတဲ့ရွေးကောက်ပွဲဘလို့မှမဖြစ်နိုင်ဘူးလို့သုံးသပ်ပါတယ်။ဒီနိုင်ငံရဲ့အခြေကရွေးကောက်ပွဲမဟုတ်ရွေးကောက်ပွဲလုပ်နိုင်တဲ့အခြေအနေလည်းတော်တော်ကြာမှမရှိဘူး။ဗပိမီပြင်းအခြေအနေမှာတည်မှုအခြေအနေတာယာမှုမျိုးပြတိပြမှုမရှိတဲ့ကာလမျိုးမှာရွေးကောက်ပွဲတစ်ခုဖျက်ဆီးရပေါ့။ဖြစ်ဖို့ဆိုတာဘလို့မှမဖြစ်နိုင်ဘူး။ဒါကြောင့်ဒီအနေနဲ့မိတ်ဆက်တွေနဲ့ဆွေးနွေးရမိတ်ဆက်ပါတီကြီးအချင်းလက်မထိုးတဲ့အဖွဲ့အစည်းချုပ်နဲ့ဆွေးနွေးရဆိုတော့သူကလုံချင်တဲ့ဆန္ဒကိုပြတာပဲဖြစ်တယ်လက်တွေ့မြေပြင်မှာအလုပ်လုပ်ရနိုင်တဲ့အခြေအနေတော့မရှိဘူးလက်ရှိမှာနိုင်ငံမြောက်ပိုင်းအနောက်ပိုင်းနဲ့အလဲပိုင်းဒေသတွေမှာတော်လန်ရေး EAO တွေအပါအဝင် NUG လက်အောက်ခံ PDF တပ်တွေနဲ့အခြားတော်လန်ရေးတပ်ဖွဲ့တွေရဲ့ထိုးစစ်ဖိအားတွေကိုစစ်ကောင်စီရင်ဆိုင်နေရတာပါမြန်မာငင်းချမ်းရေးစောင့်ကြည့်ရေးဖွဲ့ BNI မြန်မာ Peace Monitor ရဲ့အချက်အလက်တွေအရတော်လာရေးလက်နက်ကင်အင်အားစုတွေထိန်းချုပ်ထားတဲ့မြို့ပေါင်းဟာ80ကျော်အထိရှိလာပါပြီ။အဲ့ဒီမြို့တွေရဲ့အုပ်ချုပ်ရေးအဆင့်ကိုကြည့်ရင်ခရိုင်အဆင့်မြို့နယ်အဆင့်မြို့အဆင့်နဲ့မြို့နယ်ခွဲအဆင့်မြို့တွေလည်းပါဝင်တာတွေ့ရပါတယ်။လွတ်လပ်တဲ့နိုင်ငံရေးစစ်ရေးသူတည်တနာအဖွဲ့အစည်းတွေရဲ့ခံမှန်းထွက်ချက်မှုအရစစ်ကောင်စီအနေနဲ့တိုင်းစစ်ဌာနချုပ်တစ်ခုအပါအဝင်တပ်ရင်းဌာနချုပ်တွေနဲ့တပ်စခန်းပေါင်း2500ကျော်ကိုဆုံးရှုံးခဲ့ရပြီဖြစ်ပါတယ်။ဒီချိန်နေမှာစစ်ကောင်းဆောင်ကရွေးကောက်ပွဲကိုလုံခြုံရေးအခြေအနေပေါ်မူတည်ပြီးကျင်းပနိုင်တဲ့နယ်မြေတွေကိုအရင်ကျင်းပကကျန်းနယ်မြေတွေကိုတော့လုံခြုံရေးကောင်းမွန်အောင်တိုးမြှင့်ပြီးဆက်လက်ကျင်းပမယ်လို့ပြီးခဲ့တဲ့ကာလုံစည်းဝေးမှာပြောဆိုခဲ့ပါတယ်။ဒါဟာရွေးကောက်ပွဲကိုအပိုင်းလိုက်ကျင်းပဖို့စစ်ကောင်းစီဘက်ကယာထားတဲ့သဘောမျိုးဖြစ်ပေမဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကနေကျင်းပတဲ့မြန်မာနိုင်ငံရဲ့ရွေးကောက်ပွဲတွေဟာတနိုင်ငံလုံးအတိုင်းအတာနဲ့တပြိုင်နက်တည်းကျင်းပခဲ့တာပါစစ်ကောင်စီအနေနဲ့တနိုင်ငံလုံးကမတည်ငြိမ်မှုတွေစစ်ရေးအကျပ်တဲတွေကိုရုံးထွက်ဖို့ရွေးကောက်ပွဲကျင်းပနိုင်ရေးဟာပြည်ထနာရဲ့အဖြစ်လို့ယူဆထားတဲ့အတွက်နိုင်ငံတကာထောက်ခံလာအောင်ကြိုးပမ်းနေတဲ့သဘောလို့နိုင်ငံရေးအကြက်ခတ်တွေကသုံးသပ်ကြပါသည်ဥဖေတန်းကတော့2008ဖွဲ့စည်းပုံကိုမဖြတ်သိမ်းပဲရွေးကောက်ပွဲလုပ်မယ်ဆိုရင်စစ်တပ်ကိုပြန်ပြီးအာဏာအပ်တာဖြစ်တဲ့အတွက်ပြည်သူတွေလိုလားတဲ့ Federal စနစ်ရှင်သန်နိုင်မှာမဟုတ်ဘူးလို့ထောက်ပြပါတယ်ဖွဲ့စည်းပုံကိုနိုင်ငံကိုစစ်တပ်ကနေရနိုင်ငံရေးဦးဆောင်မှုအခမ်းအနားမှာပါရမယ်ဆိုတဲ့အဲဒါပြဋ္ဌာန်းချက်ရှိတယ်။အဲဒါအဲ2008ဖွဲ့စည်းပုံကဖျက်သွဲပဲပေါ့လေရွေးကောက်ပွဲမလုပ်မဆိုရင်နောက်တစ်ချက်စစ်တပ်ကိုပြောင်းပြီးတော့အာဏာအတန်းနဲ့အတူပဲပေါ့။အဲအဲဒါကြောင့်ဒီပြည်သူတွေလူသားတွေတိုင်းတော်ပြည်သူတွေလူသားတွေကဖက်ဒရယ်စနစ်ပေါ့။အဲစနစ်ဟာစစ်တပ်ရှိတဲ့မြတ်အဲ2008ဖွဲ့စည်းပုံအခြေခံပေါ်မှာဒါရှင်းပါနိုင်မှာမဟုတ်ဘူး။ဒါကြောင့်ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းဖို့လိုသလိုစစ်တပ်ကနိုင်ငံရေးလောကကနေအပီးတိုင်ထွက်ခွာမှသာ
မကြက်တဲ့ဟာဖြည့်ရှင်းနိုင်မယ်လို့ဒီမိုကရေစီရေးနဲ့တော်လှန်ရေးအင်အားစုတွေကလက်ခံယုံကြည်ထားကြပါတယ်။စစ်ကောင်စီနဲ့ဆွေးနွေးခဲ့တဲ့အပြည့်အထိုး EO တွေထဲမှာရခိုင်ပြည်လွတ်မြောက်ရေးပါတီဒီမိုကရေစီအကျိုးပြုကရင်တပ်မတော်ကရင်ငြိမ်းချမ်းရေးကောင်စီလာဟုဒီမိုကရက်တစ်အစည်းအရုံးမော်ပြစ်စ်ပါတီနဲ့ပအုပ်အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်တို့ပါဝင်ပါတယ်။ပါတီစုဖွဲ့မှာတော့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီပြည်သူ့ပါတီရခိုင်ဦးဆောင်ပါတီနဲ့ရှမ်းနှင့်တိုင်းရင်းသားများဒီမိုကရက်တစ်ပါတီကအလောက်ဖွဲ့ခေါင်းဆောင်တွေတက်ရောက်ဆွေးနွေးခဲ့ကြပါတယ်။တလန်တိုင်းအနေနဲ့ရွေးကောက်ပွဲကျင်းပရေးသုံးဝင်ဆိုင်ဆွေးနွေးမှုနဲ့ပတ်သက်ပြီးအပြည့်အထိုး EAO ပြောခွင့်ရသူကိုဖုံးခေါ်ခဲ့ပေမဲ့လမ်းခီးပေါ်ရောက်နေတဲ့အတွက်ပြန်လည်ဆက်သွယ်မယ်လို့သာအကြောင်းပြန်ပါလေ။အလားတူနိုင်ငံရေးပါတီအစုအဖွဲ့အလောက်ဖွဲ့ခေါင်းဆောင်ဒေါက်တာအေးမောင်ကိုဆက်သွယ်ခဲ့ပေမဲ့လက်ခံဖြေကြားခြင်းမရှိခဲ့ပါဘူး။